ပရိသတ်များရှင်တေယောဆောင်ပိုင်စီရဲ့ထွန်းကားတော့အကောင်းဆုံးတေယောဆောင်ချက်များနဲ့ကြားအစကောင်းနေမှာအပြည့်ပြင်းဆုံးတေယောဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်မို့လို့ပရိသတ်တွေရဲ့တခဲနဲ့အပေးမှုတွေကိုအခိုင်အမာပြေဝါရရှိထားပါတယ်ခုတ္တကမှာဆိုရင်တော့တေယောဆောင်ပိုင်စီရဲ့ထွန်းရဲ့ဇနီးဖြစ်သူစဉ်သေးနိုင်ကတသားလေးကအရက်တွေရှိထွက်လာပြီးလူပြိုပဖြစ်နေပြီဖြစ်ကြောင်းပြောပြလာခဲ့တာပဲ